စာကြည့်တဲ့တွေကိုသုံးကြပါဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်နဲ့အတူပါဝင်ဆွေးနွေးဖို့အတွက်စာကြည့်တဲ့ပညာရှင်တူဖြစ်တဲ့ဒေါက်တာတန့်တော်ကောင်းကိုဖိတ်ခေါ်ထားပါတယ်ဆရာကမြန်မာ Books Aid and Preservation Foundation ရဲ့အမှုဆောင်ဒါရိုက်တာတူလည်းဖြစ်ပါတယ်ခင်ဗျာမင်္ဂလာပါဆရာခင်ဗျာဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ဆရာကျွန်တော်တို့ဒီတစ်ပတ်စိုင်းနစ်တော့ကတော့စာကြည့်တဲ့တွေကိုသုံးကြပါပေါ့နော်ခေါင်းစဉ်တွေကတော့ဒီခေါင်းစဉ်ရဲ့ရည်ရွယ်ချက်ကိုကလူတွေကိုစာကြည့်တဲ့တွေစီသွားပါเนาะကျွန်တော်တို့ကျောင်းသူကျောင်းသားတွေမကရှိတဲ့လူတွေပညာတွေရှာကြပါတော့တကယ်စာကြည့်တဲ့ဟာပညာတကယ်ဘာသာတကြီးတစ်ခုဖြစ်ပါတယ်အဲ့တော့ဆရာတို့အနေနဲ့လည်းဆရာကလည်းတောက်လျှောက်ဒီစာကြည့်တဲ့လုပ်ငန်းတွေမှာတောက်လျှောက်ပါဝင်ပတ်သက်ခဲ့တယ်ဒီဆရာကိုယ်တိုင်လည်းဒီစာအုပ်တကယ်ကိုဒီပညာဘုဒ္ဓပြန်ပွားရေးအတွက်ဒါတကယ်ကိုဆောင်ရွက်နေတဲ့လူတူဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့မအောင်ဆုံးပေါ့လေဆရာလက်ရှိဆောင်ရွက်နေတဲ့ဥစ္စာပြီးပြောပြပါဟုတ်ကဲ့ပါကျွန်တော်ဒါကတော့ဒီခုနပြောတဲ့ MBAPF ကို foundation ကို2008လောက်ထဲကကျွန်တော်တို့တည်ထောင်ပါတယ်တည်ထောင်ပြီးတော့ဒီစာအုပ်တွေလှူဒန်းတာနဲ့စပါတယ်အခုနောက်ပိုင်းကတော့ကျွန်တော်နိုင်ငံတကာဖွဲ့တွေနဲ့ပူးပေါင်းပြီးတော့ပေါ့လေကျွန်တော်ဒီ modernizing of the library ပေါ့ဒီစာကြည့်တဲ့တွေကိုခင်မိတဲ့စာကြည့်တဲ့တွေဖြစ်ဖို့အတွက်ကိုဒီ global trend တွေအတိုင်းကျွန်တော်ကြည့်နေရပါတယ် global trend တိုင်းလည်းသွားနေတာပါပဲ global trend တွေကတော့ဒီ library for everyone ဆိုတဲ့ trend တစ်ခုရှိတယ်လူတိုင်းအတွက်စာကြည့်တိုက်ပေါ့နော်သူကတော့ဘယ်ဟာပဲဖြစ်ဖြစ် community library ကိုကျွန်တော် community center ပြောင်းတဲ့ခါကျတော့ဟိုစာအုပ်စာပေเนาะဒီအပြင်ကိုတခြားဒေသဖွံ့ဖြိုးရေးတွေဘာတွေလုပ်ပေးနိုင်မလဲပေါ့ဒါ community center ရဲ့ approach ပေါ့เนาะဒါပြန်ကြားရေးဝန်ကြီးဌာနလည်းဒီတိုင်းပဲကျွန်တော်တို့သွားနေပါတယ်တူပါပဲဆိုတော့ဒါကတစ်ခုပေါ့နောက်တစ်ခုကတော့နောက် trend တစ်ခုကတော့ဒီ technology hub in the digital world ဆိုတာဖြစ်လာပါတယ်ဆိုတော့ကျွန်တော်တို့ဒီ community center တွေမှာ technology တွေရပြီဆိုလို့ရှိရင် information ပေါ့ဗျာဆက်ကွယ်ဒီကတော့ information ကိုလွယ်လွယ်ကူကူနဲ့ရသွားမယ်အဲ့ဒီနေရာမှာလည်းကျွန်တော်တို့ ਨੇ ပူးပေါင်းတဲ့အဖွဲ့တွေအများကြီးရှိပါတယ် Oridu မြန်မာเนาะအခုဆိုရင်ကျွန်တော်တို့ IREX ဆိုတာရှိတယ်အဖွဲ့တွေเนาะ Cake Foundation နဲ့ပံ့ပိုးပေးတာရှိတယ်နောက်အခုနောက်ပိုင်းတော့ကျွန်တော် UNESCO နဲ့ကျွန်တော်တို့ project တွေလုပ်နေတာရှိတယ်ဒီလို IT တွေကိုသင်ပေးတယ်ပေါ့နေရာတွေဖြစ်သွားတာပေါ့လေဒါကဒုတိယ trend ပေါ့တတိယ trend ကတော့ library ဆို welcoming ဆိုတဲ့ trend တစ်ခုရှိပါတယ်ဒီလာချင်းစပွဲဖြစ်အောင် environment လေးတစ်ခုပေါ့လေအဲ့တော့ဒီမှာဒီဟာကလည်းအင်မတန်အရေးကြီးပါတယ်လို့စာကြည့်တဲ့ဒီလာပြုတယ်ဆိုရင်ကလေးတွေအထူးဖြစ်တော့ကလေးတွေပေါ့လေဒီနေမှာလည်းကြုံလို့ဟိုပြောရမယ်ဆိုရင်ကျွန်တော်အခုကဒီဘက်ကကျွန်တော် MBA အနေနဲ့ကျွန်တော်တို့ executive director ပေါ့လေဒီဘက်မှာတော့ Dokinji Foundation မှာလည်းကျွန်တော်အလုပ်မှုဆောင်ဖွဲ့နေကျွန်တော်လုပ်ပေးနေပါတယ်အဲ့ဒီမှာလည်း mobile library ကျွန်တော်တို့ run နေတာပါအဲ့တော့အခုနေရာဆိုရင်6 9နေရာဖြစ်သွားပါပြီ9နေရာမှာကျွန်တော်တို့တော်တော်လေးကိုအောင်မြင်အောင်တွေ့ရပါတယ်အဲ့ဒါကတော့ဒီ3နှစ်လောက်အတွင်းမှာပေါ့လေဒီ membership အနေနဲ့ကြည့်မယ်ဆိုရင်ကျွန်တော်6သိန်း6000ခွဲလောက်ဖြစ်သွားပြီဟုတ်ကဲ့ခင်ဗျာပြီးတော့ check out rate လို့ခေါ်တဲ့ဒီစားငှားတဲ့အချိန်ပေါင်းပေါ့လေအဲ့9သိန်းလောက်ဖြစ်သွားပါပြီပြန်ကြည့်မယ်ဆိုရင်စာအုပ်တုပ်က10ချိန်နဲ့မက9နေရာတော့တွေ့ရပါတယ်ဆိုတော့ပြန်တက်မယ်ဆိုရင်စီးပွားရေးနဲ့ပြန်တွေ့ရင်တော့ return on investment အများကြီးရင်းကြည့်တယ်လို့ပြောလို့ရတာပေါ့လေဟုတ်ကဲ့တစ်ချိန်တည်းမှာပဲကြုံလို့ပြောရမယ်ဆိုရင်လွန်ခဲ့တဲ့တပတ်ကျော်လောက်ကပေါ့လေတော့နိုင်ငံတော်တော်မြင်ကန်ဒေါ်ဆန်းစုကြည်လည်းဒီဟိုတက်စုံမြတ်ဘိုးစာကြည့်တဲ့ကိုလာပါတယ်သူလည်းဟိုတန်ရုံးစင်ရှိပါတယ်ဒီစာကြည့်တဲ့ကသူကိုယ်တိုင် research လုပ်ခဲ့တဲ့စာကြည့်တဲ့ဆိုတော့ကျွန်တော်အဖေရှိကြရပေါ့လေဟုတ်ကဲ့ဆိုတော့ဘေနဲ့လည်းသူစကားတွေပြောပြတာပေါ့လေအဲ့တော့ဒီအဲ့နေရာမှာအချက်လေးတစ်ချက်တိတ်ကောင်းပါတယ်သူမေးတာလေးကလေဟိုပြောသူဆွေးနေတာလေးပေါ့လေဟို library culture လေးတစ်ခု library သွားတဲ့ culture လေးတစ်ခုပြဖြစ်ချင်တယ်ဆိုတော့လေးမေးပါတယ်ဟုတ်ကဲ့ဆရာအဲ့တော့မှကျွန်တော်အဖေကတော့အများကြီးရှင်းပြတာပေါ့နော်ဒါကကျောင်းစာကြည့်တဲ့ဒီပြန်ဖွင့်ပြဖို့လိုတယ်လို့ပါတော့ပေါ့နော်ဆိုတော့အဲ့ဒါလည်းဖေကိုလည်းအဖေနဲ့လည်းမေးရင်လည်းအများကြီးသူပြောနိုင်ပါလိမ့်မယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဒီဆရာကပြောတဲ့အထက်မှာပေါ့လေဟိုဆရာကြီးလည်းကျွန်တော်ဒီကျွန်တော်ဆွေးနွေးကောင်းကျွန်တော်ဖိတ်ခေါ်ပါပါခင်ဗျာဆရာကြီးကဖိတ်ခေါ်ခဲ့မှာဘယ်လိုလဲကျွန်တော်သိချင်တာကဆရာကရွေလျားစာကြည့်တိုက်တွေလုပ်နေတယ်လို့ပြောပါတယ်ဒါလည်းကျွန်တော်တို့ဒီကတော်တော်များများလဲကျွန်တော်တို့ရွေလျားစာကြည့်တိုက်ရွေလျားစာကြည့်တိုက်ဆိုပြီးပြောဆိုသုံးနေကြတာလေးရှိပါတယ်အဲ့တော့ကျွန်တော်တို့ပိသက်ကလည်းကျွန်တော်တို့ဒီပိသက်မျိုးစုံရှိတဲ့ခါကျတော့အခုဆရာတို့လုပ်နေတဲ့ရွေလျားစာကြည့်တိုက်ဆိုတာကဘာလို့ဟာမျိုးရွေလျားစာကြည့်တိုက်လို့ခေါ်လဲဘယ်နေရာတွေမှာဆရာတို့ဖွင့်ထားပြီးပြီလဲအဲ့လားလေးလည်းကျွန်တော်နည်းနည်းလေးရှင်းပြပြပါဟုတ်ကဲ့ပါရွေလျားစာကြည့်တိုက်ကတော့2013လောက်ထဲကကျွန်တော်တို့စပြီးတော့ Dokinji Foundation ကနေစပြီးကော်မှုကစလုပ်ဖြစ်တာပါကော်မှုမှာအဲ့ချိန်ကလေးကကျွန်တော်တို့ ਨੇ IBRD နဲ့ပြန်ဆက်ပေါ့လေပြန်ဆက်နဲ့ကျွန်တော်ပူးပေါင်းပြီးတော့လှုပ်ဆောင်ပါတယ်ဒါက2013ပါပြီးတော့ကော်မှုကနေကျွန်တော်နေပြီးတော့မှဖွင့်ပြတယ်ပြီးတော့ကလောပြီးတော့နတ်မောက်ပြီးတော့မြောင်းမြပြီးတော့အင်းစိန်နောက်ဆုံးတော့ကျွန်တော်မြကြီးနားမှာဒီနေ့လောဖွင့်ပါတယ်ဟုတ်ကဲ့ဒါတွေကအားလုံးဒီ community center တွေပါဟုတ်ကဲ့ community center ဆို research စာကြည့်လိုက်ဆိုတော့ဘယ်လိုလုပ်လဲဆိုတော့ तू ကဒီ base တစ်ခုရှိမယ်ပေါ့လေ base မှာ तू ကတော့ဒီ central library ရှိမယ်ဟုတ်ကဲ့ဘိုးစာကြည့်တဲ့အဲ့မှာရုံးခန်းရှိမယ်ဟိုကားထားဖို့ garage ရှိမယ်ပေါ့နော်ကားကိုတောင်ရှိမယ်နောက်ပြီးတော့စောက်ထားဖို့ဟို store ရှိမယ်ပေါ့ပြီးအဲ့နေရာနေမှာကားကဒီနားမှာရှိတဲ့ရွာတွေတခြားစာကြည့်တဲ့တခြားကျောင်းတွေကိုကျွန်တော်တို့ကတရက်ကို200 300လောက်ကျွန်တော်တို့သွားတယ်
ဟုတ်ကဲ့ သွားပြီးစောက်ကပဲငှားပြီးတယ်ကလေးတွေကိုတစ်ချိန်မှာ2အုပ်ပေးငှားတယ်2ပတ်တိပေးငှားတယ်အဲ့တော့တို့ကပြန်ပြီးဆန်းစစ်တဲ့ကလေးတွေလိုက်မေးတဲ့အခါမှာဒါတို့သမီးတို့တခါလေစောက်တုပ်ဖိုင်ဘယ်လောက်ကြာတယ်လဲပေါ့ဒီ2အုပ်ငှားရင်တချို့3-4ရက်ပဲကြာတယ်ပြောတယ်အဲ့တော့ဒါတို့ဘယ်လိုလုပ်တယ်လဲ3-4ရက်စောက်ကသမီးဒါတို့က2ပတ်တောင်ရတာမဟုတ်ဘူးတဲ့တကယ်ချင်းငှားဖတ်ကြသေးတယ်လက်ဖတ်ကြသေးတယ်အဲ့တော့ဆိုလိုချင်တာကကျွန်တော်တို့တည်ထားတဲ့6သိန်းဆိုတာကျွန်တော်တို့က computerize ကရတဲ့ computer ရတဲ့ detail ပဲကျွန်တော်တို့ပြောတာပေါ့နော်တကယ်ငါစာဖတ်တဲ့အချိန်တုန်းကဒီထက်ပိုများပါတယ်ခင်ဗျဟုတ်ကဲ့ဆိုတော့ကျွန်တော်လည်း invitation ဝမ်းသာပါတယ်တော့ဆန်းစစ်ကြီးလည်းဒီ result တွေတွေ့ရတော့လေသူလည်းဝမ်းသာတယ်အဲ့တော့အများကြီးထပ်ဖွင့်မှုရှိပါတယ်ဒီနှစ်ထဲမှာနောက်ထပ်4နှစ်လောက်ထပ်ဖွင့်မှုရှိပါတယ်ဟုတ်ကဲ့ဆိုတော့အားလုံးပြည်နယ်တိုင်းအားလုံးမှာကျွန်တော်နောက်နှစ်ဆိုရောက်သွားမှာပါဟုတ်ကဲ့ community center တွေပေါ့အဲ့တော့ဆရာပြောတဲ့အတိုင်းဆိုရင်ကျွန်တော်တို့အခုကလေးတွေကစာဖတ်တယ်ပေါ့နော်အဓိကဖြစ်နေတဲ့ဟာကတော့စာအုပ်တွေကသူတို့စီကိုရောက်မလာတဲ့မှန်ပါတယ်ကိစ္စဖြစ်နေတာပေါ့နော်ဒီရင်တော့ကျွန်တော်တို့ကစာအုပ်တွေရှိရကိုလူတွေကရောက်သွားကြတာပေါ့နော်အဲ့တော့ရွေလျားစာကြည့်တဲ့သဘောတွေကတော့လူတွေရှိရကိုစာအုပ်တွေကပြန်သွားတာမှန်ပါတယ်နော်ဆရာအဲ့ဒီ concept သွားတဲ့အခါကျတော့အကြောင်းကြောင့်ဘာခေါ်မလဲမအားလက်ကြတာပေါ့နော်ကျွန်တော်တို့ငယ်ငယ်တုန်းကတော့ဆရာရဲ့မှတ်မှတ်ရပါဒီကာချာလဲဆုံးဒီကာချာမရှိတော့တဲ့အခါကျတော့လေဒီစာဖတ်တဲ့ပုံမှာတော့နည်းနည်းတော့ထိခိုက်မှုတော့အနေကြီးရှိခဲ့မလားပဲကျွန်တော်ငယ်တော့စောက်အငှားဆိုင်လေးတွေရှိတယ်ဆရာရဲ့နော်အငှားဆိုင်လေးရှိတော့ကျွန်တော်ပြန်ရောက်ကြတဲ့အငှားဆိုင်လေးမှာဒီပတ်စံလေးနည်းနည်းလေးနဲ့စောက်တုပ်ကိုဖတ်ရတယ်ဝယ်ကြမလို့ပေါ့နော်အခုကတော့ဝယ်မှဖတ်တဲ့အနေအထားမျိုးရှိတော့အငှားဆိုင်လေးတွေသဘောပါပဲဆရာတို့ကအငှားဆိုင်လေးသဘောပဲသို့တော့ဒီအငှားဆိုင်တွေကတော့အခကျင်းဝင်နေယူတဲ့ဆိုင်ပေါ့နော်ဒါကတော့ဒီအလကားကျွန်တော်ဒီဒါဖြန့်ဝေပေးတဲ့ဒီဘူးတော်ကိုဒါဖြန့်ဝေပေးတဲ့အခမဲ့ဖြန့်ဝေပေးတဲ့ဒီဌာနလေးတွေဆိုတော့ဘာပဲပြောပါဆရာနောက်ထပ်ပြီးတော့တက်လာမယ်ဆိုတဲ့ကြောင့်ကျွန်တော်လည်းဝင်းတာပါတယ်အဲ့တော့ဆရာကြီးကျွန်တော်တို့ဆရာကြီးဥတော်ကောင်းကိုကျွန်တော်တို့ဖိတ်ခေါ်ပြီးတော့ဆရာကကျွန်တော်TV မှာလည်းတွေ့ပါတယ်သတင်းစာထဲမှာလည်းတွေ့ပါတယ်ဆရာကြီးနဲ့အတူနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆောင်စုကြည်ကျွန်တော်တို့ဒီတက္ကသိုလ်များဘူစာကြီးတဲ့တွားတဲ့အခါမှာကျွန်တော်တို့ပြောဆိုဆွေးနွေးနေကြတာတွေတွေ့ပါတယ်တင်ပြတာတွေလည်းကျွန်တော်ကြားဖတ်ပါတယ်ခင်ဗျအဲ့တော့ဆရာကြီးနဲ့ဆရာကြီးကိုလည်းကျွန်တော်အဲ့ဒီအခြေအနေလေးလည်းကျွန်တော်မေးမြန်းပြစီခင်ဗျဟုတ်ကဲ့ပါဆရာကြီးခင်ဗျဟုတ်ကဲ့ဆရာကြီးခင်ဗျကျွန်တော်တို့ Sunday Talk ကနေပြီးတော့အခုပြောဆိုနေတဲ့ကိစ္စကတော့ဒီစာကြည့်တဲ့များသုံးကြပါဆိုတဲ့ခေါင်းစဉ်နဲ့ပြောတာပါဆရာကြီးခင်ဗျအဲ့တော့ဆရာကြီးလည်းအခုကြားမှာပေါ့ခင်ဗျကျွန်တော်တို့အခုဒီတိတ်မကြသိခင်ကနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကတက္ကသိုလ်များစာကြည့်တဲ့ပေါ့နော်ဒါတခါတွေကတကယ်တမ်းပြောဆရာကြီးရဲ့တကယ်ကိုဆောင်ရွက်ခဲ့တဲ့နှစ်ပေါင်းများစွာဆရာကြီးဒါမွေးဖွားခဲ့တဲ့နေရာလေးပါအဲ့တော့အဲ့နေရာလေးကိုလာရောက်ပြီးတော့စာကြည့်တဲ့များဖွံ့ဖြိုးရေးနဲ့ပတ်သက်ပြီးတော့ပြောဆိုဆွေးနွေးတဲ့ဆရာကြီးတွေကလည်းတင်ပြတာလေးရှိတော့အဲ့ဒီအခြေအနေလေးတစ်ခုကိုကျွန်တော်သိကြပါလေဆရာကြီးခင်ဗျာဟုတ်ကဲ့တော့အောင်သန်းစစ်ကြီးနေရပေါ့နော်ကျွန်တော်တို့20နေရပါဇူလိုင်လ20နေရလာပါတယ်လေလာပြီးတော့ကျွန်တော်တို့အရင်ကတော့သူအမြဲလာပါတယ်စာလာဖတ်ပါတယ်လေဟုတ်ကဲ့ခင်ဗျာအဲ့တော့မရောက်တာတော့ကြာသွားပြီပေါ့အဲ့တော့သူကလာတဲ့ခါကျတော့ကျွန်တော်တို့ ਨੇ ထိုင်ပြီးတော့စကားပြောကြတာပေါ့လေဟုတ်ကဲ့ပြောကြတော့သူအဓိကတော့ဒီ library culture ပေါ့နော်တကြီးရိုက်တွားပြီးတော့စောင်းငှားပြီးတော့ဖတ်တဲ့ဒလေးပေါ့ဒလေးလူငယ်တွေကစပြီးတော့ပေါ့လေဒီအကျင့်ဖြစ်သွားအောင်ပေါ့နော်စာဖတ်တဲ့အကျင့်ကိုလုပ်ပေးဖို့ပေါ့ကျွန်တော်တို့စကြီးတိုက်မှုတွေကလည်းဝိုင်းလုပ်ပေးဖို့ပေါ့ဒီကျောင်းနေမှာတော့အဓိကပေါ့ကျောင်းစကြီးတိုက်တွေကကျွန်တော်တို့ခေတ်တုန်းကတော့ဒီ time table ထဲမှာပေါ့နော်စာသင်တဲ့တရားထဲမှာတပတ်တစ်ချိန်လောက်တော့အနည်းဆုံးထည့်ထားပါတယ်စာကြည့်တော့မယ့်အချိန်ဟုတ်တယ်အဲ့ဒီမှာစာအုပ်တော့ငှားရပါတယ်ငှားပြီးတော့ဒီခါအဲ့စာကိုဖတ်ပြီးတော့တမျက်နှာလောက်ပေါ့နော်ကျွန်တော်တို့အင်္ဂလိပ်လိုပဲဖြစ်ဗမာလိုပဲဖြစ်လေးပေါ့သုံးသပ်ချက်လေးပဲဖြစ်ဒီစာအုပ်အကြောင်းလေးပေါ့ဟုတ်ကဲ့ဆရာကြီးအဲ့လိုလေးရေးရပါတယ်လေဟုတ်ကဲ့ပါခင်ဗျာအဲ့ဒါမျိုးလေးတွေကိုပြန်လုပ်ဖို့ကောင်းတယ်ဆိုတာကျွန်တော်တို့ဆွေးနွေးကြပါတယ်ဟုတ်ကဲ့ဆွေးနွေးကြပါတယ်ဒေါ်စုကလည်းဒါကိုအားပေးခြင်းနဲ့ပေါ့စာမြင်များဖတ်စေခြင်းနဲ့ဒါပေမဲ့ဖတ်တဲ့ခါစာဖတ်အချိန်ကိုမြင့်ဖို့ဆိုတာကတော့ကျွန်တော်တို့ကလူကြီးပိုင်းမှာတဲ့လူငယ်ပိုင်းမှာစပြီးတော့လုံနိုင်ရင်တော့ပိုကောင်းတာပေါ့ဟုတ်ပါတယ်ဆရာကြီးပို့ပြီးတော့ထိရောက်မယ်လို့ယူဆကြပါတယ်လေဟုတ်ကဲ့ပါခင်ဗျာအဲ့ဒီကိစ္စတွေကျွန်တော်တို့တော်လေးပြောပြပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့သူကလည်းအားပေးပါတယ်လေဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျွန်တော်တို့ကလည်းဝိုင်းလုပ်မယ်ပေါ့နော်အားလုံးပေါ့နော်ဟုတ်ကဲ့ပါအကြောင်းစာကြည့်လိုက်ကနေစပြီးတော့ကျွန်တော်တို့တက္ကသိုလ်စာကြည့်လိုက်ကြီးတီပေါ့လေဟုတ်ကဲ့ဝိုင်းပြီးတော့ဒီစာဖတ်အချိန်ပြင်တင်ဖို့စာကောင်းလေးတွေစာကောင်းပေကောင်းတွေကလေးတွေလက်ထဲရောက်ဖို့ပေါ့နော်ကျောင်းသူကျောင်းသားတွေလက်ထဲရောက်ဖို့
ဟုတ်ကဲ့ ဒီမှာကျွန်တော်အားလုံးပိုင်းလုပ်ကြမယ်ဆိုတာကိုပြောကြပါတယ်နော် ဟုတ်ကဲ့ပါဆရာကြီး ဟုတ်ကဲ့ အဲ့တော့ဆရာကြီးကိုကျွန်တော်ဒီမေကွန်းတစ်ခုတော့ပါပဲခင်ဗျဒီနောက်ဆုံးမေကွန်းပါပဲဆရာကြီးပြောစီချင်တာဆရာကြီးကပြောတဲ့အထက်မှာစကလုံးလေးတစ်လုံးကို ဟုတ်ကဲ့ ကျွန်တော်တော်တော်လေးစိတ်ဝင်စားပါတယ်ဒါဒေါ်အောင်ဆန်းစုကြည်ကိုတိုက်ကလည်းပြောသွားတဲ့စကားလုံးဖြစ်ပါတယ် ဟုတ်ကဲ့ စာကြည့်တိုက်ကိုကျွန်တော်တို့ဒါသုံးလာတဲ့စာကြည့်တိုက်စီကိုလာတဲ့ယဉ်ကျေးမှုပေါ့နော်ဆရာ ဟုတ်ကဲ့ အဲ့တော့စာကြည့်တိုက်ယဉ်ကျေးမှုလို့ပဲအတူကောက်ပြောကြပါစို့ဆရာကြီးရဲ့ ဟုတ်ကဲ့ အဲ့တော့အဲ့ဒီယဉ်ကျေးမှုတစ်ခုကျွန်တော်တို့ထုံးကားလောက်အောင်လို့ဘာတွေလုပ်သင့်တယ်လို့ဆရာကြီးမြင်ပါတယ်လေခင်ဗျ ဟုတ်ကဲ့အဲ့ဒါတော့ဒီတစ်ဖက်ကတော့ကျွန်တော်တို့အခုလုပ်နေတဲ့ mobile library ပေါ့နော် ဟုတ်ကဲ့ဆရာကြီး ရွေးရှားစာကြည့်တိုက်ပေါ့အဲ့ဒါတော့ရွာအထိရအောင်ပေါ့လေ ဟုတ်ကဲ့ ပို့ပြီးတယ် ဟုတ်ကဲ့ အခမဲ့ငားတယ်ပေါ့နော် ဟုတ်ကဲ့ဆရာကြီး နောက်ပြီးတော့ကျွန်တော်စာကြည့်တိုက်မှုတွေဘက်ကတော့စာကောင်းပေကောင်းလာဆင်ထုတ်တဲ့စာအုပ်တွေကရွေးပေးရမယ်ပေါ့ ဟုတ်ကဲ့ ရွေးပေးပြီးတော့ဒီကျောင်းစာကြည့်တိုက်မှာလည်းထားဖို့ပြီးတော့ဒီခါဒီအပြင်ကစာကြည့်တိုက်တွေမှာလည်းထားဖို့အားပေးရမယ်ပြီးရင်ဒီခါဒီရွှေရှားစာကြည့်တိုက်ဒီမှာလည်းထည့်ပေးမယ် ဟုတ်ကဲ့ အဲ့တော့ခလုံးကဒီလိုအငှားဆိုင်တွေပါလည်းမရှိတော့ဘူးလေ ဟုတ်ကဲ့ မရှိတော့ဆိုတော့ဒီစာကောင်းပေကောင်းကိုစာကြည့်တိုက်မှုတွေကရွေးပေးမယ်ပြီးရင်ဒီခါဒီကလေးတွေလည်းတည်းဒီရောက်အောင်ပေါ့နော် ဟုတ်ကဲ့ခင်ဗျ အဲ့ဒါကိုကျွန်တော်တို့အဓိကဆောင်ရွက်ဖို့လိုပါတယ်လေ ဟုတ်ကဲ့ပါ အဲ့တော့မှလည်းစာဖတ်ဖြစ်မှာပေါ့ ဟုတ်ကဲ့ဆရာကြီး နောက်မလို့ရှိရင်ရွာတွေနဲ့နယ်တွေမှာလည်းတော်တော်လေးခက်ခဲပါရန်ကုန်မြို့မှာလည်းဒီလိုပါပဲလေ ဟုတ်ကဲ့ပါ ကျောင်းတွေမှာလည်းစာကြည့်တိုက်တွေခေါင်းခေါင်းမရှိပါဘူး ဟုတ်ကဲ့ပါခင်ဗျ အဲ့တော့ကျွန်တော်တို့အဲ့ဒါတွေဝိုင်းလုပ်ဖို့ပေါ့နော် ဟုတ်ကဲ့ပါ ကျွန်တော်အသင်းရလည်းရှိပါတယ်ကျွန်တော်တို့မြန်မာနိုင်ငံစာကြည့်တိုက်အသင်းရလည်းဒီကိစ္စမှာပါဝင်ဆောင်ရွက်ပေးမယ်ဆိုတာကိုပြောထားပြီးသားပါလေ ဟုတ်ကဲ့ပါခင်ဗျ အဲ့တော့အားလုံးပိုင်းဝိုင်းကူဆောင်ရွက်ကြမှာပေါ့နော် ဟုတ်ကဲ့ပါဆရာကြီး ဟုတ်ကဲ့ ဆရာကြီးကျေးဇူးအများကြီးတင်ပါတယ်ခင်ဗျကျွန်တော်တို့ ဟုတ်ကဲ့ကျေးဇူးတင်ပါတယ် ဆက်ပြီးတော့ကျွန်တော်ဒေါက်တာနဲ့ကျွန်တော်ဆက်ပြီးဆွေးနွေးပါဦးမယ်ခင်ဗျာ ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါ ဟုတ် တယ် ကဲ့ပါခင်ဗျာဆရာကြီးအဲ့တော့ဆရာကြီးကတော့ခုနပြောတဲ့နိုင်ငံတော်ကြီးတိုင်ပင်ခံပုဂ္ဂိုလ်ကသူကိုယ်တိုင်နဲ့စာဖတ်တယ်နော်ကျွန်တော်တို့စာကြည့်တဲ့တွေလည်းဖွံ့ဖြိုးစေခြင်းနဲ့လူငယ်တွေစာဖတ်စေခြင်းနဲ့ဒါအင်မတန်အရေးကြီးတယ်ဆရာ မှန်ပါတယ်ဆရာ ကျွန်တော်တို့တိုင်းပြည်မှာလက်ရှိကျွန်တော်တို့ဂျင်းဆိုင်နေရတဲ့ပြဿနာတွေအားလုံးကတော့အမျိုးစုံရှိတော့ပေါ့ဆရာစီးပွားရေးလူမှုရေးနိုင်ငံရေးအထွေထွေသောပြဿနာတွေအားလုံးမှာကျွန်တော်တို့အဲ့ဒီမှာရှိခဲ့တဲ့ကျွန်တော်တို့အဓိကအကြောင်းရင်းတစ်ခုမဟုတ်တာတော့မှအဲ့ဒီအကြောင်းရင်းများစွာတွေအကြောင်းတစ်ခုကတော့ကျွန်တော်တို့ပြည်သူတွေစာဖတ်နဲလာကြတယ်ပါဆရာအဓိကဘုဒ္ဓတွေနဲလာကြတယ်အဲ့ဒါလေးကိုကျွန်တော်တို့တွင်းမြင့်မှုကတကယ်တော့နိုင်ငံတော်တိဆောက်ရေးလုပ်ငန်းကြီးတစ်ခုလို့ မှန်ပါတယ် အဲ့လောက်ထိကိုကျွန်တော်ကစဉ်းစားမိပါတယ်ဆရာ မှန်ပါတယ် အဲ့တော့ဆရာကြီးပြောသွားတဲ့ထက်မှာလဲပါတော့ဆရာအနေနဲ့ကတော့အဲ့ဒီစာချိတိုက်ယဉ်ကျေးမှုပြန်လဲထွန်းကားဖို့ဆရာကြီးကတော့ဆွေးနွေးတယ်ဆရာအမြင်နဲ့ထပ်ပြီးဆွေးနွေးပြပါဦး ဖေလေခုနကတော့ပြောတယ်မှာပါပါလိမ့်မယ်ဟိုဟာပေါ့ဒီကျောင်းစာကြည့်တဲ့တွေပြန်ဖန်ဖို့ပေါ့နော် ဟုတ်ကဲ့ဆရာ ကျောင်းစာကြည့်တဲ့တွေကအင်မတန်အရေးကြီးပါတယ် ဟုတ်ကဲ့ဆရာ ကျွန်တော်တို့ပုံဝေးလေးလေးပြောရအောင်ကျောင်းစာကြည့်တဲ့တွေကအခုကတော့ဟိုအများအဖြစ်တော့သေနေတယ်ပေါ့ဗျာ ဟုတ်ကဲ့ခင်ဗျာ ဟို lock ခတ်ထားတဲ့စာအုပ်စင်တွေလည်းမရှိဘူးနောက်တစ်ခုကအရေးကြီးတဲ့အချက်ကစာဖတ်မဲ့အချိန်မရှိဘူးကလေးတွေကိုမုတ်စားဆင်းချိန်မှာပဲဖတ်ပါဆိုတာကအလုံးမဖြစ်နိုင်ဘူးဆရာ ဖြစ်တယ်မဟုတ် နော်ဒါကအလုံးမဖြစ်နိုင်အဲ့တော့ကျွန်တော်လည်းအခုဟိုပညာရေးဝန်ကြီးဌာနကိုလည်းအကြံပေးပါတယ်သူတို့လည်းပြောပါတယ်ဝန်ကြီးကိုယ်တိုင်လည်းအခုဆိုရင်ဟိုပြောနေပါပြီတစ်ပတ်ကိုတစ်ချိန်ပေါ့နော်စာဖတ်ဖို့စာကြည့်လိုက်သွားမယ်အချိန်ထည့်ပါမယ် တိကျထည့်ရမယ် ထည့်မယ်ဒါအခုပြန်ဖြစ်လာပြီကျွန်တော်တို့ငယ်ကတော့စာကြည့်လိုက်သွားတယ် သွားတယ်ဟုတ်တယ် ဟုတ်တယ်စောင်းငှားတယ် ကျွန်တော်တိုင်နေဘယ်ဒီဆွဲထားရင်ကျွန်တော်အဲ့မှာမှတ်မိ library ဆိုပြီးကျွန်တော် ဟုတ်တယ်ဟုတ်တယ် ဟုတ်ကဲ့ အဲ့တော့ကျွန်တော်တို့ကဒါကအဲ့ဒါလေးဖြစ်ပြီးဆိုရင်ဒါနံပါတ်1ဆက်ပေါ့နော်ဒါနံပါတ်ဟို1ကဝန်ကြီးဌာနဘက်ကလုပ်ပြီးလို့ရတဲ့ဟာပေါ့ ဟုတ်ကဲ့ နံပါတ်2ဆင့်ကကျွန်တော်တို့ဒီစာကြည့်တဲ့ဒီခုနကျွန်တော်ပြောခဲ့လို့ welcoming environment လေးဖြစ်ဖို့လိုတယ် ဟုတ်ကဲ့ နော်ဒီစာအုပ်လာချင်းစပွဲပေါ့ဆရာရေကလေးအငယ်လေးတွေအတွက်ဆိုလဲစာအုပ်ဆင်ကလည်းနင်းကလေးမှရှိရမယ်ဟဲ့လားဟိုလှလှပပလေးဖြစ် attraction ဖြစ်နေ အများကြီးအင်းဒီမင်းမလို့ပါဘူး ဟုတ်ကဲ့ခင်ဗျာ ဒါလေးလုပ်လို့ရတာလေးရှိပါတယ်အခုလဲ furniture တွေရှိတယ်လွယ်ကူလုပ်လို့ရတယ်ဒါကနံပါတ်1ချက်ပေါ့နောက်ပြီးတော့စာအုပ်ပေါ့သူတို့ကြိုက်တဲ့စာအုပ်လေးကျွန်တော်ထားပေးဖို့လို ဟုတ်ကဲ့ခင်ဗျာ ဒါကလည်းဟိုကျွန်တော်တို့ခေါ်တာတော့ fresh book လေးတွေဖြစ်ရမယ် ဟုတ်ကဲ့ ဟိုနှစ်ပတ်သုံးပတ်တစ်လလောက်တစ်ခါပြောင်းပေးနေပို့ကောင်းတယ် ဟုတ်ကဲ့ ဒီလာလဲတစ်ခါလာလဲဒီစာအုပ်နှစ်ခါလာဒီစာအုပ်ဆိုရင်ကလေးကသူကဖတ်ပြီးသွားပြီလေ ဟုတ်ကဲ့ခင်ဗျာ ဆိုတော့အဲ့ဒါတွေအတွက်ကိုလည်းကျွန်တော်တို့ဒီဝန်ကြီးဌာနဘက်ကိုကြံပူးပေးဖို့တွေရှိပါတယ်ကျွန်တော်တို့ ਨੇ ပူးပေါင်းမှုတွေလည်းရှိပါတယ်ဆိုတော့ဒါကကျွန်တော်တို့ mobile သွားတဲ့ပုံစံနဲ့သူတို့ school library ပုံစံနဲ့ကိုကျွန်တော်တို့ကပေါင်းလိုက်လို့ရတယ်ဆရာကြီး mobile ကလည်းစာအုပ်အသစ်တွေရောက်လာမယ်သူတို့ကလည်းဟိုလှလှပပလေးចောင်းစာကြည့်လိုက်ဖြစ်သွားပြီဆိုကျွန်တော်ကစာကြည့်လိုက်တွေရှင်သန်မှုအတွက်ကနောက်တစ်ခုကရေရှည်တည်တံ့ဖို့ပေါ့လေသူတစ်ဖင်ကကျွန်တော်ဒီဘက်မှာလည်း public library တွေမှာလိုပါတယ်ဒီဘက်ចောင်းစာကြည့်တွေမှာလည်းလိုပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ခေါ်တာတော့ regular activity တွေလုပ်ဖို့လိုတယ် regular activity ဆိုတာဆရာရဲ့ခုနကျွန်တော်တို့ဒီမှာပြောက်ပါပါတယ်စာကြည့်တွေမှာစာအုပ်ရှိတယ်မှန်တယ်เนาะဒီသို့တော်လေဒီဟာမှာစာအုပ်လေးတွေကိုသုံးဖို့ဆရာဆရာမကညွှန်းပေးရမယ် မှန်တယ် เนาะ
ဟို research လုပ်လို့လည်းရတယ် ရတယ်ဟုတ်ကဲ့ team work လေးတွေနဲ့ပေါ့ဆရာဟလာဒီ team ကဘာအောင်လေးလာပါနော်ဟိုလောကဆိုရင်အာသာနီနေနေဆိုတော့ဒီအာသာနီရဲ့ biography ကိုဘယ်သူကတော့ဘယ်အာသာနီကိုလေးလာပါဟလာဒီလို team လေးတွေခွဲပြီးဒါ team work လေးဖြစ်သွားမယ်ဟိုနိုင်ငံတော်တိုင်ပင်ခံအဲ့ဒါလည်းအရင်ဟိုလုပ်စေချင်တယ် team work ကိစ္စ team work ကိုလည်းဖြစ်စေချင်တယ်သူပြောတယ်အဲ့တော့စာကြည့်တဲ့ကို base လုပ်ပြီးတော့ team work တွေကျွန်တော်အများကြီးလုပ်လို့ရတယ်ဟို unity လည်းရတာပေါ့ဆရာလေဒါကျွန်တော် clear တွေနေနေတာအဲ့တော့ regular activity ရှိရမယ်ဒီစောက်လေးက fresh ဖြစ်ရမယ်ပြီးကျွန်တော်အရေးကြီးတာတစ်ခုရှိတယ်ဆရာကြီးကိုလုပ်တဲ့အလုပ်ကအောင်မြင်လားမအောင်မြင်လားဆိုတော့ကျောင်းဒီစာကြည့်တဲ့မှုတွေက monitoring ပြန်လုပ်နေဖို့လိုတယ်ကျွန်တော်တို့ဒါအမြဲပြောပါတယ် monitoring evaluation MNE ပေါ့ဆရာကြီးတိုးကောက်ပေါ့ဆိုတော့ကိုလာတဲ့စာကြည့်တဲ့ကိုလာတဲ့ကလေးတွေကဘာစောက်တွေဒီကဖတ်နေတယ်ဘယ်လိုနေရာမှာတော့လိုနေတယ်လေနော်ဟိုစာပတ်ရှည်ကမြင့်လာရဲလား assessment လေးလုပ်လို့ရတယ်ဆရာအဲ့ဒါဟိုကျွန်တော်ခေါ်တာ literary assessment ပေါ့သူတို့ကိုဟို book review competition လေးလုပ်လို့ရတယ်ဟိုမှာစောက်လေးတူချပေးပြီးလို့ရှိရင်ဒီဟာလေးကို open book ပဲဟိုဒီတောက်လုံးဖတ်ထားမှ storytelling လေးလုပ်လို့ရတယ်အငယ်လေးဆိုရင် storytelling လုပ်လို့ရတယ် ဟုတ်ကဲ့ ဒါတွေကကျွန်တော်တို့ library based program တွေမှာအများကြီးကျွန်တော်ထည့်လို့ရတယ် ဟုတ်ကဲ့ အဲ့ဒါဆိုရင်ကျွန်တော်ဒါရှင်းတန်လာမှာပါ ဟုတ်ကဲ့ဆရာအဲ့ဒီတော့ဟိုကျွန်တော်တို့တက္ကသိုလ်အဆင့်နေပါဒီမှာတော့ဒီစာကြည့်တဲ့ librarian ရေလို့တီးကြရှိတာပေါ့နော် ဟုတ်ကဲ့ ဒီအဲ့တော့ဆရာကပြောတဲ့အတိုင်းဆိုရင်ကျွန်တော်တို့ဒီစာကြည့်တဲ့တွေရှင်းတန်ဖို့မှာလဲစာကြည့်တဲ့ပညာနားလေတက်ကျွမ်းတဲ့လူတွေကလည်းစာကြည့်တဲ့ကိုကြည့်ချက်ဖို့တော့လိုမယ်ဆရာ မှန်ပါပါ ဟိုကျောင်းမှာဟိုကျောင်းမှာစာတင်တဲ့ဆရာမတွေကတော့ तू က teaching ပါတော့ तू ကတော့အင်မတန်တော်ညာလဲစာကြည့်တဲ့ခုရဲ့ဟိုတဘောတဘာဝနဲ့စာကြည့်တဲ့ခုကိုရှင်းအောင်လုပ်ရမယ်နည်းပညာပိုင်းကတော့သိကြမှာသိမယ်အဲ့တော့တချို့နေရာတွေမှာတော့အဲ့လိုမျိုးမရှိတဲ့အခါကျတော့ကျောင်းမှာဆရာတယောက်ကိုပဲအဆိုင်လုပ်ပြီးတော့စာကြည့်တဲ့ကိုပြန်ပြီးခိုင်းတာမျိုးတွေလည်းရှိတဲ့အခါကျတော့ဆရာတို့ကစာကြည့်တဲ့ပညာစာကြည့်တဲ့တွေပုံပြလာဖို့အတွက်ကလည်းခုနပြောတဲ့ဒီစာကြည့်တဲ့ပညာရှင်တွေပေါ်လာမယ်အဲ့ဒီစာကြည့်တဲ့ပညာတက်ကျွမ်းတဲ့လူတွေကလည်းကျောင်းတွေမှာအဆိုင်လုပ်ဖို့လိုပဲလို့ကျွန်တော်စဉ်းစားပြီးပါတယ်ဆရာဆွေးနွေးပါခင်ဗျာမှန်တယ်ဆရာကပြောတော့မှန်တယ်ဒီနေရာမှာတော့ဟိုနှစ်နည်းလုပ်လို့ရတယ်ပေါ့လीဝန်ကြီးဌာနဘက်က budget ရှိရင်တော့စာကြည့်တဲ့မူဒီ fresh graduate တွေအများကြီးရှိတယ်ဆရာကြီးထောင်းနဲ့ GB ရှိတယ်အဲ့ဒါတွေကိုကျွန်တော်ခန့်လိုက်လို့ရတယ်ဒါကဟိုဟာပေါ့ budget ရှိရင်ပေါ့ budget ရှိရင်ပေါ့ဆရာမရှိခဲ့ရင်တော့တစ်ချိန်ကရှိခဲ့တယ်ဘာလို့လဲဆိုတော့ဒီ BED တွေမှာဒီဆရာတက်တင်သိပ္ပံတွေမှာစာကြည့်တဲ့အခြေခံလေးတွေသင်ပေးတယ်ဆရာဟုတ်ကဲ့အဲ့တော့စာကြည့်တဲ့သင်လိုက်ရင် course လေးပေါ့ဆရာ short term course လေးဆိုတော့သူကဒီ small library လေးတစ်ခုကိုသူဘယ်လို manage လုပ်ရမလဲဆိုတော့နားလည်သွားတယ်ဆရာဆရာမတွေနားလည်သွားရင်သူကလည်းစာပေဝါသနာပါတဲ့ဆရာဆရာမလည်းဖြစ်တယ်ဆိုရင်သူတို့ manage လုပ်လို့ရတယ်သို့တော်လည်းဆရာပြောတာတဲ့ဒီအခက်ခဲကတော့သူတို့ဒီတင်ကြားရေးဘက်မှာတောင်းဝန်များနေတယ်ပြည်နေတယ်ဆိုလို့ရှိရင်တော့ဒီဘက်မှာ manage လုပ်ဖို့နည်းနည်းအခက်ခဲရှိနိုင်တယ်ဟုတ်ကဲ့အဲ့ဒါဟာမျိုးကြရင်တော့ဟို budget ရှိရင်တော့စာကြည့်တဲ့မူခိုင်းရတာတော့အကောင်းဆုံးပဲဆရာဟုတ်ကဲ့နော်ဘာကြောင့်လဲဆိုတော့ဆရာရဲ့စာကြည့်တဲ့ဟိုမူဆိုတာခုနဆရာခုနပြောသလိုစာကြည့်တဲ့ဒီရှင်တန်ရေးတွေမကဘူးဒီကလေးတွေစာပေတွေချစ်လာအောင်စာအုပ်တွေချစ်လာအောင်စာကြည့်တဲ့တွေသုံးလာအောင်လို့ခုနပြောတဲ့ create လုပ်တဲ့ event တွေကိုလည်းသူကဖန်တီးနိုင်တဲ့လူဖြစ်ဖို့လိုတာဟုတ်ဆရာမှန်နေအဲ့တော့အဲ့ဒီ event တွေလုပ်တဲ့ခါမှာလည်းကျွန်တော်တို့ကဟို training တွေတင်တဲ့မှာလည်းကျွန်တော်အမြဲပြောပါတယ် partnership ရှာတတ်ဖို့လိုတယ်ဟုတ်ကဲ့ partnership အရေးကြီးတယ်ဆရာအခုခက်ကဟိုပါပေါ့နော် partner နဲ့လုပ်ရတယ်ကိုကြီးရဲ့အကုန်လုပ်လို့မရတော့ဘူးဆရာအဲ့တော့ကိုနဲ့ရွေချက်တူတဲ့အဖွဲ့အစည်းဘာတွေရှိတယ်လဲအဲ့တော့ဆိုရင်ကျောင်းစာကြည့်တဲ့တွေဆိုရင်ဒီ community ကလုပ်နေတဲ့စာကြည့်တဲ့တွေနေအများကြီးရှိတယ်ဆရာဟုတ်ကဲ့ community ကသူတို့ကအဲ့လို regular event တွေလုပ်နေရရှိသူတို့ကလည်းလွတ်လပ်လုပ်ပေးခြင်းတယ် volunteer နည်းနဲ့တွားလုပ်ပေးရမလား storytelling လုပ်ပေးရမလားသူ volunteer လုပ်ပြီးတင်ပေးဆရာတို့လုပ်နေတဲ့အဖွဲ့လေးတွေနည်းနည်းရှင်းပြပါဦးအများကြီးရှိတယ်ဆရာဒီမှာအခုလုပ်နေတာဆိုရင်ကျွန်တော်ကသူတို့ကတွားပဲ storyteller တွေတွားမယ် storyteller ကပုံပြောမယ်ကလေးငယ်လေးတွေအတွက်ကိုခုနပြောတဲ့ book review competition လုပ်မယ်ဆိုရင်သူတို့ manage လုပ်တတ်တယ်နောက်တစ်ခုကကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီကျောင်းသားတွေကိုပြန်ပြီးကျွန်တော်တို့ volunteer ပြန်ခိုင်းလို့ရတယ်ဟုတ်ကဲ့ခင်ဗျအဲ့ဒီ program ကကျောင်းတွေမှာဒါလူခက်ခဲရှိရင်ကျောင်းသားတွေကဒါလည်းသူတို့ volunteer လေးတွေကိုလုပ်ချင်းအပြင်သူတို့လည်းစာပေမှာဝါသနာပါလာမယ်နောက်တစ်ခုက partnership ပေါ့ခုနပြောတဲ့ဟိုအဖွဲ့အစည်းတွေနဲ့တွဲလို့ရမယ်နောက်တစ်ခုအရေးကြီးတဲ့တစ်ချက်ကရေရှည်တည်တံ့ခြင်းဆရာရဲ့ဟုတ်ကဲ့ကျွန်တော်တို့က ownership ပေးရမယ်ဟုတ်ကဲ့ ownership ဆိုတာဘာလဲဆိုတော့ဘယ် partner ပဲကျွန်တော်တို့အဖွဲ့ရပဲထားပါတော့ NGO နည်းနဲ့ဝင်လုပ်တယ်ပေါ့ကျွန်တော်တို့ဒီလေတစ်ချိန်လုံးတက်လုံးကြီးရှိချင်မှရှိမှာလीဟုတ်တယ်မလားကျွန်တော်တို့မရှိရင်လည်းဒီလိုသူတို့ခြေတော့ပုံမှာသူတို့ရက်တည်နေမှာပေါ့အဲ့တော့အဲ့ဒါအတွက်က ownership ပေးရမယ်အဲ့တော့ကျွန်တော်တို့လုပ်ခဲ့ကျွန်တော်တို့မှဆိုရင်ထားပါတော့ဆရာကျွန်တော် community တွေဘက်မှာတော့ community library community center တွေပြောင်းနေဆိုတော့တစ်ချိန်ကျရင်ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့အားလုံးဒီပြန်ဆက်ကနေလှုပ်သွားနိုင်အကောင်းဆုံးပေါ့အခုကျွန်တော်အရန်ဝမ်းတာတယ်ပြန်ဆက်ကနေပြီးတော့community center ရဲ့ drive ကိုဘယ်လိုသွားမယ်ဆိုတော့အမြဲပြောနေပြီပေါ့လေဟုတ်ကဲ့ဒါဒီလိုပဲကျောင်းဘက်မှာလေကျွန်တော်တို့မရှိတဲ့အချိန်ကျရင်ကျောင်းကနေပြီး ownership လုပ်လို့ရတယ် ownership ကျွန်တော်ပေးရမယ်ဆိုတော့ ownership ကဘယ်လိုပေးရမလဲဆိုတော့ကလေးတွေကို participate လုပ်ခိုင်းလိုက်ကျွန်တော်ထားပါတော့ဆရာရဲ့စာကြည့်တဲ့လေးကိုပြုပြင်တော့မယ်ဆိုလို့ရှိရင်စာကြည့်တဲ့မှုကလုံနိုင်တယ် partner တွေကလုံနိုင်တယ်တိုးတော်လေစေးတုတ်တာအစကလေးတွေလိုအပ်ပေးကြပါဟလားလာမယ်ဒီစာဒီမှာနေရာမှာစေးတုတ်တာတော့စေးပုံလေးဒါကသူတို့ကိုယ်တိုင်ပိုင်ဆိုင်နေအဲ့ဒါအရေးကြီးတယ်သူတို့ကိုယ်တိုင်ဝင်လုပ်ပြီဆိုရင်သူတို့ဟာဒါငါတို့ပိုင်ပါလားဆိုတဲ့အမြင်လေးဖြစ်သွားပြီဒါငါတို့ရဲ့စာကြည့်တိုက်လေးပါလားအဲ့ဒါဆိုသူတို့ပြန်လာသုံးလိမ့်မယ်
ဟုတ်ကဲ့ဆရာ ဆိုအဲ့လိုနည်းနဲ့ကျွန်တော်တို့သွားစေချင် ဟုတ်ကဲ့ဆရာအဲ့တော့ဆရာနောက်ဆုံးဆွေးနွေးပေးစေချင်တာကဆရာကပြောတဲ့ထဲမှာတခုပါတော့ဆရာပြောတဲ့ idea တွေအရန်ကောင်းတယ်တနိုင်ငံလုံးမှာရှိတဲ့ကျောင်းတွေအကုန်လုံးဖြန့်ကျက်လုပ်ဖို့ဆိုတာကလူအင်အားငွေကြေးအင်အားအကဲရှိပါတယ်နောက်တစ်ခါကျွန်တော်တို့ဆိုရင်နမူနာကောင်းတစ်ခုကြည့်ဖို့လဲလိုပါတယ်အဲ့ဒါကြောင့်ဆရာတို့အနေနဲ့နောက်ဆုံးဆွေးနွေးပေးစေချင်တာကတော့ဒီလူမျိုးခါကိုကျောင်းတစ်ကျောင်းလောက်မှာ pilot အနေနဲ့နမူနာပြတစ်ခုအနေနဲ့ဆရာတို့ဆောင်ရွက်ဖို့အစီအစဉ်ရှိပါတယ်ကျွန်တော်တို့အဲ့ဒါလည်းအခုဝန်ကြီးဌာနနဲ့ကျွန်တော်တို့ပြောထားပါပြီအခုလောလောဆယ်ကတော့မြန်မာနိုင်ငံစာကြည့်တဲ့အသင်းဆိုတာရှိပါတယ်မြန်မာနိုင်ငံစာကြည့်တဲ့အသင်းကစာကြည့်တဲ့10လုံးကိုဒီ Asia Foundation ရဲ့ပံ့ပိုးနဲ့လှုပ်ထားပေးတာရှိတယ်တော်တော်လေးကိုအလိုက်ဖြစ်နေပြီအရန်ကိုလည်းတိုးတက်မှုရှိတယ်နောက်ထပ်ဒီတစ်နှစ်လောက်တည်းမှာကျွန်တော်တို့ကတော့လုံး100လောက်ထိတော့သွားခြင်းတယ် pilot ပေါ့ဟုတ်ကဲ့ဒီညမှာလည်း project လေးတစ်ခု proposal တော့ကျွန်တော်တို့လုပ်နေတယ်ပေါ့လေဟုတ်ကဲ့ partner တွေရှားအောင်ပါပေါ့ဆရာကြီးဟုတ်ကဲ့ခင်ဗျာဒါပထမတစ်နှစ်မှာ100နောက်တစ်နှစ်မှာဘယ်လောက်ဘာလို့ကျောင်း9000လောက်ရှိတယ်ဆရာကြီးဒါတော့အချိန်တော်တော်ယူရမယ်ကိစ္စဖြစ်ပါတယ်သို့တော်လေလုံနိုင်တဲ့လောက်ကို pilot လေးလုပ်ရင်တစ်ချိန်ကျရင်ဒီဟာလေးက model library လေးတွေဖြစ်လာမယ်ဟုတ်ကဲ့ဒီတခြားcopy and paste ပဲပေါ့ဆရာကြီးနောက်ပိုင်းကသွားလို့ရပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ဆရာကြီးဘာဖြစ်ဖြစ်ပါဒီနေ့ကျွန်တော်တို့ဆွေးနွေးတဲ့စာကြည့်တဲ့တွေသုံးကြပါဆိုတဲ့အကြောင်းအရာပေါ့နော်ဆရာကလည်းတကယ်ကိုဆရာထက်တန်စွာနဲ့ဆွေးနွေးပေးတယ်တကယ်ကိုဆရာကြီးဦးတော်ကောင်းကိုတိုင်ကလည်းဒီထဲမှာဝင်ရောက်ဆွေးနွေးပေးတဲ့အတွက်ကြောင့်အင်မတန်မှအဖို့တန်တဲ့ဆွေးနွေးခန်းတစ်ခုပါဆရာအဲ့တော့ကျွန်တော်ဆွေးနွေးခန်းကတော့ကျွန်တော်အဆုံးသတ်ချင်ပါတယ်အဆုံးမသက်ခင်မှာကျွန်တော်စဉ်းစားမိတာဒီတစ်ခုတည်းပဲကျွန်တော်ပြောချင်ပါတယ်အဲ့တော့လူငယ်ကလေးဘဝမှာစာကြည့်တဲ့တွေကိုချစ်လာရင်အဲ့ဒီစာကြည့်တဲ့တွေမှာရှိတဲ့စာအုပ်တွေကိုလည်းချစ်လာပါလိမ့်မယ်အဲ့ဒီစာကြည့်တဲ့မှာရှိတဲ့စာအုပ်တွေချစ်လာတာနဲ့မြသူတို့ဘဝတသက်တာလုံးမှာအဲ့ဒီလူတွေအားလုံးကစာအုပ်ကိုချစ်တဲ့လူသားတွေအဖြစ်နဲ့ဘဝတသက်တာလုံးနေထိုင်သွားကြရပါလိမ့်မယ်အဲ့ဒါကြောင့်ကျွန်တော်တို့စာကြည့်တဲ့တွေဖွံ့ဖြိုးတိုးတက်အတွက်ဆရာတို့လည်းအခုစူးစမ်းနေတဲ့အတိုင်းကျွန်တော်တို့ရလက်ကောင်းတွေရပါစေလို့ဆုတောင်းရင်းနဲ့အဆုံးသတ်ချင်ပါတယ်ခင်ဗျာကျွန်တော်တို့စံတိတော်ကိုကျေးဇူးအများကြီးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်